ဘာလို့မျိုးပြောတဲ့ experience တွေအများကြီးထဲမှာသူတို့ entity တွေအကုန်လုံးကအကုန်လုံး loving ပဲပေါ့အကုန်လုံးဟိုလူတွေကိုချစ်လို့လာပြောတဲ့ရည်ရွယ်ချက်တွေပေါ့ဒီကိစ္စကမတန်ကောင်းတဲ့မိကုံးပဲဒီကဘာကိုချစ်တဲ့ဂျိုးကဘာသုံးခုရှိတယ်မင်းတို့နဲ့အနေဆာဆိုအင်္ဂါဂျိုးကပုံကိုယ်လေးလည်းပါတယ်အခြားဂျိုးကဘာနှစ်ခုကလည်းပါတယ်အဲ့တော့သူတို့လူကဘာကိုချစ်တော့ဆောင်းချောတဲ့ခါမှာပုံစံအမျိုးမျိုးတော့ရှိကောင်းရှိနိုင်တယ်ဒါပေမဲ့ဒီကဘာကြီးမပြည့်စည်သွားအောင်ဆောင်းချောဖို့ကသူတို့ရဲ့အဓိကဦးတည်ချက်ပဲဟုတ်ကဲ့နောက်တစ်ခုကကျတော့ဒီ nuclear နဲ့ပတ်သက်တဲ့ဖြတ်သိမ်းနေတယ်ဆိုတော့သူတို့အနေနဲ့ဒီမှာတကယ့်ကိုအဲ့လိုပြတ်မဲ့နီးလန်းတွေကိုကြုံမြင်ထားလို့လားဒီဒီဂျိုးတုံးခုကပညာရှင်တွေခေါင်းဆောင်တွေကမကဲရင်ဒီကဘာဟာနောက်22နှစ်နေရင်လုံးဝပြည့်စည်သွားမှာအဲ့ဒါလူတွေဖြတ်လို့ပေါ့လူတွေဖြတ်လို့ဒီတိုင်းပြတ်ထားလာလို့ရှိရင်ဟာဟုတ်ကဲ့ဒါကတဲ့ဒီကဘာလူတွေပြတ်မဟုတ်ဘူးတဲ့အင်္ဂါဂျိုးကသိပ္ပံပညာရှင်ကြီးတွေအပြည့်ဒီကဘာကိုတဲ့အိုင်စတိုင်းဆိုတဲ့ပုဂ္ဂိုလ်လှုပ်ပြီးတော့လူဝင်ဝင်စားပြီးတော့ဒီနျူကလ িয়াস ကိုပေါ်ဆောင်လိုက်တာတဲ့အဲ့တော့သူတို့အပြည့်အဲ့တော့သူတို့ပြန်ပြီးတော့သူတို့ကြောင့်ဒီကဘာကိုဒုက္ခမရအောင်ပြန်ပြီးတော့ဟိုအဖတ်ဆဲနေတဲ့သဘောပဲတဲ့ဟုတ်ကဲ့အော်တဘောကတော့ဒီဟာရဲ့ပထမဆုံး idea ကဒီကဘာမဟုတ်ဘူးဟုတ်ဘူးဟိုအပိလဟိုအလူလှုပ်ပို့တဲ့အတပညာတခုပဲဟုတ်ကဲ့ဟိုဘွန်ဘရောင်းတို့ပါတော့ထင်တယ်ပါတယ်တော့သူတို့လေဘွန်ဘရောင်းလည်းပါဟုတ်ဟောအဲ့တော့အဲ့ဒါမျိုးဆိုလို့ရှိရင်ဟိုပေါ့ကျွန်တော်တို့နေထိုင်ရတဲ့ဒီနေရာကြီးကတကယ် experimental လာလုပ်နေကြတဲ့နေရာကြီးလို့ဖြစ်နေတာပေါ့ကျွန်တော်တို့လူတွေကဘာမှမသိရပဲတော့အခုကျွန်တော်တို့လာပြီးတော့ဝင်ပြီးတော့အခုလိုမျိုးပြောပြနေတဲ့ဒီ entity ကဟိုဘယ်ကလာတာပါလဲသူ့ရဲ့နာမည်ကဘယ်လိုကျွန်တော်တို့မှတ်ထားရမလဲမသိဘူးအလင်းနဲ့စချောတင်ဝေးတဲ့အဖြစ်အောင်အကန့်သာဟန်လေးမြင်ရနေလာတာပါနာမည်ကတို့ကနှစ်ယောက်နှစ်ဦးလာတာတဲ့တဦးကငွေအောင်ဆင်းရှိတဲ့အလွန်ပညာကျွဲဝတဲ့ entity နောက်တစ်ခုကအစင်းအောင်အလွန်ပညာကျွဲဝတဲ့ entity နာမည်ကရှင်ဘွန်ပထမငွေအောင်ကသူရှာငွေရောင်ကသူရှာအစိယောင်ကရှင်ဘွန်နှစ်ဦးစလုံးအလင်းနဲ့16တင်းဝေးတဲ့အဖြစ်အပျက်ဘာဟင်းလေးမြင်ရတယ်